ဒါတော့ကချင်ပြည်နယ်မြစ်ကြီးနားမြို့ကဝင်းကြီးများအိမ်ယာတဲ့ကဝင်းကြီးမိသားစုတွေတက်မတော်အာဏာသိမ်းပြီးတဲ့နောက်ပြောင်းရွှေ့ခိုင်းတဲ့အတွက်ပြောင်းရွှေ့နေကြတဲ့မြင်ကွင်းတွေပါကချင်ပြည်နယ်ထဲမှာဒါမကတိုင်းနယ်ပြည်နယ်အသီးသီးမှာလည်းဒီလိုပဲပြောင်းရွှေ့ခိုင်းခဲ့တာပါ2020ခုနှစ်နိုဝင်ဘာလ10ရက်နေ့မှာပြုလုပ်ခဲ့တဲ့အထွေထွေရွေးကောက်ပွဲရလဟာတရားမျှတမှုမရှိဘူးဆိုပြီးတက်မတော်ကဖေဖော်ဝါရီလ1ရက်နေ့မှာ NLD အစိုးရစီကနေအာဏာသိမ်းယူခဲ့ပါတယ်တက်မတော်ကအာဏာသိမ်းပြီးတဲ့နောက်ဒီလိုအခြေအနေမျိုးတွေဖြစ်လာခဲ့တာပါနိုင်ငံတော်တမရဦးဝင်းမြင့်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့အတူတခြားခေါင်းဆောင်တွေတက်ကြွလှုပ်ရှားသူတွေလည်းဖန်ဆီးခံထားရပါတယ်အာဏာသိမ်းယူမှုနောက်ပိုင်းမှာတော့တက်မတော်ရဲ့အာဏာသိမ်းယူမှုကိုစန့်ကျင်တဲ့အနေနဲ့ကျမရေးဝန်ထမ်းတွေနဲ့ဌာနဆိုင်ရာဝန်ထမ်းတွေကဖဲချိုးနီလှုပ်ရှားမှုတွေကိုလှုပ်ဆောင်လာခဲ့ကြသလိုမြန်မာနိုင်ငံတဝန်းကပြည်သူတွေကလည်းတန်မုံတီလှုပ်ရှားမှုတွေကိုပြည်နယ်နဲ့တိုင်းဒေသကြီးအသီးသီးမှာလှုပ်ဆောင်နေကြပါတယ်တမရော်ကအာနာသိမ်းယူပြီးတဲ့နောက်ဖွဲ့စည်းခဲ့တဲ့အစိုးရအဖွဲ့ကိုလုံးဝလက်ခံမှာမဟုတ်ကြောင်းဖေဖော်ဝါရီလ5ရက်နေ့မနက်ကပြုလုပ်တဲ့တမရော်ကအာနာသိမ်းယူမှုကိုကန့်ကွက်တဲ့ဖဲချိုးနီလှုပ်ရှားမှုမှာကချင်ပြည်နယ်မြစ်ကြီးနားတပ်တို့ကဆရာဆံမတွေလည်းပါဝင်ခဲ့ကြပါတယ်ကျမတို့ကဓမ္မနဲ့အတ္တမပေါ့နော်ဒီအတ္တမအာဏာသိမ်းပိုက်တာကိုတော့ကျမတို့မခံနိုင်ပါဘူးကျမတို့ရွေးချယ်တင်မြှောက်ထားတဲ့အစိုးရရဲ့လက်အောက်မှာပဲကျမတို့ကတာဝန်ကိုထမ်းဆောင်ချင်ပါတယ်နောက်ကျမတို့ပြည်သူတွေကနှစ်ပေါင်းများစွာဒီအတွက်ကိုကျမတို့တွေကပြည်သူတွေကရင်ခဲကြရတာပါဒါကလည်းကျမတို့ကဒီစစ်အာဏာရှင်စစ်သားကိုမုန်းလို့လည်းမဟုတ်ပါဘူးကျမတို့လိုချင်တာကဓမ္မနော်ဒီတရားနိလန့်ကြတဲ့ပြည်သူတွေရွေးကောက်တင်မြှောက်ထားတဲ့အစိုးရလက်အောက်မှာနေဖို့အတွက်ကျမတို့တာဝန်ယူကြပါတယ်လုံးတရားမျှတမှုရဖို့ရယ်ကိုရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုပြန်ပြီးတော့သူ့နေရာနဲ့တရားတည်နိုင်ဖို့အတွက်ပါဝင်ရချင်ဖြစ်ပါတယ်တရားမှုမလိုလားလို့ပါရှင်အဲ့ဒီဖဲချိုးနီလှုပ်ရှားမှုမှာနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အပါအဝင်လွတ်တော်ကိုယ်စားလှယ်တွေအားလုံးချက်ချင်းလွတ်ပေးဖို့2020ရွေးကောက်ပွဲဆုံးဖြတ်ချက်အတိုင်းလှုပ်ဆောင်ဖို့စစ်အာဏာရှင်ဖွဲ့စည်းထားတဲ့အစိုးရအဖွဲ့ကိုသဘောမတူကြောင်းစစ်အာဏာရှင်စနစ်ကြဆုံးပါစေဆတဲ့အချက်တွေကိုကြွေးကြော်ကတောင်းဆိုခဲ့ကြပါတယ်။တမရော်ကအာဏာသိမ်းယူမှုကိုလုံးဝလက်ခံမှာမဟုတ်ကြောင်းနဲ့နောက်လာနောက်သားတွေရဲ့ရှေ့အနာဂတ်အတွက်ပြည်သူတွေရဲ့လုံးကလည်းအခုလိုမျိုးလှုပ်ရှားမှုတွေမှာအားလုံးပူးပေါင်းပါဝင်ကြဖို့လိုအပ်တယ်လို့ပြောကြပါတယ်။ဒီလက်ရှိအာဏာသိမ်းနေဆိုတာမဖြစ်တဲ့ကိစ္စပါ။နော်ကျမတို့ကဒီလိုကမ္ဘာမှာအားလုံးကလည်းဒါကိုပူးပေါင်းပါဝင်ရမယ်။ကျမတို့နိုင်ငံသူနိုင်ငံသားတွေအားလုံးကလည်းပူးပေါင်းပါဝင်ဖို့တောင်းရှိပါတယ်။ဒါပြည်သူတယောက်အနေနဲ့ဒါလုပ်ကိုလုပ်ရမှာကျမတို့ကနော်ရှေ့အနာဂတ်ကာလအတွက်ပါဟုတ်တယ်လို့အခုအတွက်လည်းကျမတို့ကဒါကိုရဲရဲဝံ့ဝံ့လုပ်ကြရမှာပါ။ဒီအာဏာသိမ်းတာကိုကျမတို့ဘလို့မှလက်ခံနိုင်ကြအကြောင်းရှိပါဘူး။တမရော်ရဲ့အာဏာသိမ်းယူမှုကိုစန့်ကျင်တဲ့လှုပ်ရှားမှုတွေမှာတော့ပြည်သူတွေအားလုံးကပါဝင်လာမယ်ဆိုရင်အောင်မြင်မှုပန်းနိုင်ကိုရရှိမယ်လို့ယုံကြည်ကြောင်းလဲအဲ့ဒီဖဲချိုးနီလှုပ်ရှားမှုမှာပါဝင်တဲ့ဆရာဆံမတွေကပြောကြပါတယ်။အားလုံးတညီတညွတ်ထားစုပေါင်းပြီးတော့ယုံကျွန်တော်တို့စီလုံးညွတ်ညွတ်ဆောင်လှုပ်ရှားမယ်ဆိုရင်အောင်မြင်မှုပန်းနိုင်ဟာမလွတ်မသွေရောက်လာမှာပါရှင့်။ဆိုလို့ရှိရင်တော့အောင်နိုင်မယ်လို့ကျွန်မယုံကြည်ပါတယ်။အကုန်လုံးလားလို့ယုံကြည်ပြီးတော့လုပ်နိုင်မယ်လို့ညွှန်လင့်ပါတယ်။ကျမကြီးပညာရေးဝန်ထမ်းတွေနဲ့ကျောင်းသူကျောင်းသားတွေအပါအဝင်နေပဲအသီးသီးကဝန်ထမ်းတွေကစစ်အာဏာသိမ်းမှုကိုလုံးဝလက်မခံကြောင်း Civil Disobedience အာဏာရှင်စန့်ကျင်မှုဆိုပြီးမတရားမှုကိုစန့်ကျင်တာတွေအရှင်အဟုန်မြင့်လာနေသလိုပါဝင်လှုပ်ရှားသူတွေကိုလည်းဖမ်းဆီးမှုတွေရှိနေပါတယ်။နိုင်ငံတော်အတိုင်ပင်ခံနဲ့ဖမ်းဆီးထိန်းသိမ်းခံရသူတွေကိုချက်ချင်းပြန်လွတ်ပေးဖို့နဲ့မြန်မာနိုင်ငံမှာဒီမိုကရေစီစနစ်ပြန်လည်ကျင့်သုံးဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကဖေဖော်ဝါရီလ4ရက်နေ့မှာတောင်းဆိုလိုက်သလိုမြန်မာစစ်တပ်ကရယူထားတဲ့အာဏာကိုဆွန့်လွတ်ဖို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းတောင်းဆိုထားပါတယ်။အာဆီယံအဖွဲ့အစည်းနဲ့လည်းအထူးအစည်းအဝေးလုပ်ပြီးတော့မြန်မာအရေးကိစ္စကိုသဘောတူညီချက်တရက်ထွက်ဖို့လိုအပ်နေတယ်လို့မလေးရှားနိုင်ငံဝန်ကြီးချုပ်ကပြောကြားထားပါတယ်။နိုင်ငံတကာကတောင်းဆိုမှုတွေ၊ပြည်တွင်းပြည်ပကတောင်းဆိုဆန္ဒပြမှုတွေဆက်တိုက်ရှိလာနေသလိုပဲတိုင်းသားလက်နက်ကိုင်တွေနဲ့တိုင်းသားနိုင်ငံရေးပါတီတွေကလည်းဒီအာဏာသိမ်းမှုကိုစန့်ကျင်သလိုဖမ်းဆီးထားတဲ့ခေါင်းဆောင်တွေကိုအများဆုံးပြန်လွတ်ပေးဖို့တောင်းဆိုနေကြပါတယ်။အာဏာလွတ်လပ်တဲ့ဖွင့်ရေးကိုလိုချင်တဲ့စစ်အာဏာရှင်အုပ်ချုပ်တာကိုမလိုချင်ဘူး။လိုမရှိဘူး။အဲ့ဒါကြောင့်လာပြီးတော့မှမကောင်းတဲ့ကြားတွေကလည်းလာပြီးတော့မှ
ลาพี่ดามาพี่ดูเลยลาพี่ละยูดูเดียวเลยนะที่อาณาตีเนี่ยเอาสาวล้วนแล้วมาขำมาบุล้วนแล้วแต่พี่ดูเลยใส่ช่างดาวช่างดาวเลยมีเจนเนี่ยมาตะคุ้มมาพี่อาเนี่ยเลยมาลุ้นจะมา哦，吃的，大人们，只要有粥是我们吃了，三斤了吧？一桌里有大量嘛，是粥上都是熬熟，大量没吧？一桌不完，一桌不完，人家们，然后苗子的转，龙王龙王，别动我们说了，他把这样标配好了。တမရောကအာနာသိန်းစင်အတွင်းဖန်စီထိန်သိမ်းထားတဲ့နိုင်ငံခေါင်းဆောင်တွေကိုပြန်လုပေးဖို့နဲ့လက်ရှိမြန်မာနိုင်ငံရဲ့ပြဿနာတွေကိုနိုင်ငံတကာအတိုင်းဝိုင်းကကူညီဖြည့်ရှင်းပေးကြဖို့ NCA ပြည်ရဲ့အဖွဲ့တွေရဲ့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကတိုက်တွန်းတောင်းဆိုလိုက်ပါတယ်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးထားတဲ့တိုင်းနာလက်နက်ကန်တော်လှန်ရေးအဖွဲ့စည်းတွေရဲ့ငင်းချင်းရေးလုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPSD ရဲ့ February 2ရက်နေ့ကပြုလုပ်တဲ့အစည်းအဝေးကနေတိုက်တွန်းတောင်းဆိုလိုက်ခြင်းဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့အနေနဲ့လက်ရှိနိုင်ငံရေးစက်တဲကိုအင်အားသုံးဖြည့်ရှင်းတဲ့ဟာကိုလက်မခံဘူးနိုင်ငံရေးစက်တနာနိုင်ငံရေးနည်းနဲ့ရှင်းဖို့အမှုကိုပဲခြင်ထားတယ်ပေါ့ဗျာဒါကြောင့်ဖန်စီကြတဲ့ကောင်းတော်တွေကိုချွင်းချမ်းမရှိပြန်ထုတ်ဖို့ဒါတော့ကျွန်တော်တို့ငင်းချမ်းတဲ့နီးနဲ့ပြဿနာရှင်းဖို့ဒါတော့ကျွန်တော်တို့အဓိကတောင်းဆိုတာပေါ့အခုလနေ့ရက်နေ့ကကျင်းပခဲ့တဲ့ PPSD အစည်းအဝေးအပြီးထုတ်ပြန်ချက်ထဲမှာအချက်ခုနှစ်ချက်ကိုတောင်းဆိုထားပြီးလက်ရှိနိုင်ငံရေးအချက်တဲပေါ်မြန်မာတပ်မတော်ကအာဏာသိမ်းယူတဲ့နီလန်းနဲ့ဖြည့်ရှင်းခြင်းကိုစန့်ကျင်ကန့်ကွက်ကြဖန်စီထိန်သိမ်းထားတဲ့ခေါင်းဆောင်တွေအားလုံးကိုချွင်းချက်မရှိအမြန်ဆုံးပြန်လွတ်ပေးဖို့လဲတောင်းဆိုထားပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ပြဿနာတွေဖြေရှင်းဖို့အတွက်ကမ္ဘာကူးလတ်သမ္မတအပါအဝင်နိုင်ငံတကာအတိုင်းဝိုင်းကပါဝင်ဖြေရှင်းပေးဖို့လဲ PPSD ရဲ့ထုတ်ပြန်ချက်ထဲမှာတိုက်တွန်းထားပါတယ်။ဒီအချက်ကတော့သွားမကလုံရင်းကောင်စီကအခုဒီနေ့လဲထိုင်နေလေဒီနေ့မနက်ပြန်လုံရင်းကောင်စီရဲ့သုံးချက်ချက်တွေကိုကျွန်တော်တို့ကဒီပြင်မပြုတ်တော့ဆုံးဖြတ်ချက်တွေကိုတိုင်းတိုင်းမှာဆောင်ရွက်ပြော့အောင်ကျွန်တော်တို့ကအားပေးမှာပါဗျာကျွန်တော်တို့ကတော့အဓိကအပြည့်အစုံမှရှိတဲ့ဒုက္ခဒုက္ခရောက်နေတဲ့ပြည်သူလူထုတွေနဲ့အတူပေါ့ကျွန်တော်တို့လည်းပဲဥပပေါင်းဖြည့်ရှင်းမယ်ကျွန်တော်တို့လည်းပဲပြည်ပေါင်းအဖြေရှာမယ်အဲ့ဒါကြောင့်နိုင်ငံတကာကလည်းပါလာဖို့လိုပြီလေဒီကိစ္စမှာအင်္ဂါကမပါဘဲနဲ့ကိုချင်းချင်းရှင်းလို့ကတော့လက်ပတ်လည်မှာမဟုတ်ဘူးဆိုပြီးတော့ကျွန်တော်နိုင်ငံတကာကထိထိရောက်ရောက်ပါဖို့ပေါ့စိတ်နဲ့ကလေးပါလေးနဲ့မဟုတ်ဘဲနဲ့ resolution နဲ့ပါချပြီးတော့ပါဖို့ကျွန်တော်တို့အဲ့တော့ဖိတ်ခေါ်ရတာဖြစ်ပါတယ်နိုင်ငံရေးပြဿနာတွေကိုအင်အားသုံးဖြေရှင်းခြင်းမပြုဘဲငင်းချမ်းတဲ့နီလန်းနဲ့တွဲဆုံဆွေးနွေးအဖြေရှာဖို့တိုက်တွန်းကြောင်းနဲ့ငင်းချမ်းရေးလုပ်ငန်းစဉ်ကို NCA လမ်းကြောင်းအတိုင်းရပ်တည်ပြီးအပြည့်ရဲ့ EAO အဖွဲ့တွေကဆောင်ရွက်သွားမယ်လို့ PPSD ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ဒါအပြင် February 3ရက်နေ့ကထုတ်ပြန်တဲ့ KNU Concert Group ရဲ့ထုတ်ပြန်ချက်ထဲမှာလည်း2020အထွေထွေရွေးကောက်ပွဲမှာအနိုင်ရရှိထားတဲ့ NLD အစိုးရစီကနေတမရော်ကအာဏာသိမ်းယူတဲ့အပေါ်ပြင်းထန်စွာရှုံချကန့်ကွက်တယ်လို့ထုတ်ပြန်ထားပါတယ်တမရော်ကအာဏာသိမ်းပြီးဖွဲ့စည်းလိုက်တဲ့စစ်အစိုးရကိုလည်းနိုင်ငံတကာအတိုင်းဝိုင်းကအသိမှတ်မပြုဖို့ KNU Concert Group ကအလေးနက်တိုက်တွန်းထားပါတယ်တမတ်တစ်ချက်ကတော့စစ်မတို့ကတော့ဒီအခုလက်ရှိဟောအာနာရှင်ဘာနာစီအာနာရှင်ကစီအာနာတင်ပြီးတော့သူတို့ဖတ်ထားတဲ့အစိုးရလုပ်ဆောင်ချက် service တွေအားလုံးကတော့ဒါကျွန်တော်တရားဝင်ဘုံမဟုတ်ဘူးတရားဝင်အဲ့ဒါကတော့ပြည်သူလူထုတွေအားလုံးတော့ဖတ်ပြပြီးတော့ကပ်ပွဲဝတ်တာပေါ့ကျွန်တော်တို့တော့ဟောတောင်းဆိုတာလည်းဖြစ်တယ်ကျွန်တော်တို့လည်းပြည်သူလူထုတရားတည်ပြီးတော့ဟောစပါလေအာနာရှင်
สนิทกูแล้วอันนู้นให้เด็กก็ไปบุจะคุยจะมาคุยกันเรื่องอะไรก็ได้กันถ้าหัวสันเลชิตประมาณปีเหรอซะประมาณปีก็อันนั้นเซฟวิดอ่ะพักท่าเด็กเหรอซะสุยาอาสุยาสุดาเด็กกูจ้าก็เดี๋ยววันมึงมาหาบุเอร่าจะเล่ามาขายวิดอ่ะจ้าก็เดี๋ยววันมึงเนี่ยเล็กทับบุมันเล่าอย่างเอร่าจะมาดูท่าวเล็กต้องขึ้นมาสิNLD ပါတီအနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုလက်မခံပေမဲ့အပြုသဘောနဲ့ NLD ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်နိုင်ဖို့အတွက်2012ခုနှစ်ကစတင်ပြီးတော့ရွေးကောက်ပွဲဝင်ခဲ့ရာ2015ခုနှစ်မှာလည်းအပြတ်အသတ်နိုင်ရရှိပြီးတော့လွှတ်တော်အတွင်းဖွဲ့စည်းပုံပြင်ဆင်ရေးကိုကြိုးပမ်းခဲ့ပေမဲ့မအောင်မြင်ခဲ့ကြောင်းကိုလည်းတွေ့ရတယ်လို့ဗဒိုနော်စီဖိုးရာစိန်ကပြောပါတယ်တိုင်းသာလက်နက်ကန်အဖွဲ့အစည်းတွေကလည်းတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA အပေါ်အခြေခံပြီးနိုင်ငံရေးဆွေးနွေးပွဲတွေကနေတဆင့်2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့အတွက်လွှတ်တော်အတွင်းကနေပဲဖြစ်ဖြစ် NCA စာချုပ်ကိုအခြေခံပြီးမှကြိုးစားတဲ့အခါမှာပဲဖြစ်ဖြစ်ပြင်ဆင်လို့မရနိုင်ကြောင်းကိုသက်သေပြနေပြီဖြစ်တယ်လို့ KNU Concert Group ပြောရေးဆိုခွင့်ရှိသူကပြောပါတယ်အခုဖြစ်ပေါ်ခဲ့တဲ့တက်မတော်ကအာဏာသိမ်းယူမှုဟာမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးမှုကိမဲ့နေကြောင်းသက်သေပြနေသလိုစစ်တပ်ကအာဏာသိမ်းယူမှုဖြစ်ပေါ်တိုင်းမှာလည်းအာဏာသိမ်းအဖွဲ့ကဥပဒေကြောင့်အရေးယူခံရခြင်းကနေကင်းလွတ်နေတယ်လို့ဥပဒေပညာရှင်တချို့ကထောက်ပြနေတာတွေလည်းရှိနေပါတယ်။ဒါကြောင့်စစ်အာဏာရှင်စနစ်ကိုအသက်သွင်းထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုနီလန်းတကျတရားဝင်ဖျက်သိမ်းပစ်ဖို့လိုအပ်တယ်လို့ဆိုကြပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေဟာတိုင်းပြည်ရဲ့ငြိမ်းချမ်းမှုတည်ငြိမ်မှုနဲ့ဖွံ့ဖြိုးတိုးတက်ရေးတို့ကိုဆောင်ကျဉ်းပေးနိုင်မှာမဟုတ်ကြောင်းဒီမိုကရေစီအင်အားစုတွေတိုင်းသားနိုင်ငံရေးအင်အားစုတွေတိုင်းသားနိုင်ငံရေးပါတီတွေနဲ့လူထုအသင်းအဖွဲ့တွေကစုပေါင်းပြီးဖက်ဒရယ်ဒီမိုကရေစီကိုခေါ်ဆောင်မဲ့ဖွဲ့စည်းပုံအခြေခံဥပဒေတင်တဲ့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေတစ်တွေပေါ်ထွက်လာရေးအားလုံးပူးပေါင်းကြိုးပမ်းလှုပ်ဆောင်ဖို့အချိန်ရောက်ပြီလို့လည်းဥပဒေပညာရှင်တွေမြမအရေးလေးလာစောင့်ကြည့်သူတွေနဲ့တက်ကြွလှုပ်ရှားသူတွေကတိုက်တွန်းပြောဆိုနေကြပါလို့ရှင်